ဖြစ်နိုင်မှန်းသိပါရဲ့နဲ့သူ့ကိုပင်ရွှေဘုံမင်းသမီးလေးကိုမှကိုကလိုချင်ဖွင့်ငါပြောမိပြန်လဲကို့အပေါ်တွင်သူစိတ်ဆိုးမုန်းသွားမှလဲကိုကမလိုချင်အစမှတို့နှစ်ယောက်မတွေ့ကြရဲ့အကောင်းသားပေါ်တင်ကို့မှသူမြင်တာများတော့စိတ်မှချစ်ကျွမ်းဝေးမျက်နာလှလှသူ့ကိုတွေ့မှစိတ်ပျော်ရွှင်မမြင်ပြန်လဲအသေးသေးမှတစ်မျိုးခံစားသလိုပဲအစမှတို့နှစ်ယောက်မတွေ့ကြရဲ့အကောင်းသားပေါ်တင်ကို့မှသူမြင်တာများတော့စိတ်မှချစ်ကျွမ်းဝေး